တော်သူတိုင်ရန်သားတွေအတွက်ပေါ့နော်ပညာရေးရံပုံတွေလုပ်တဲ့ဒီဈေးရောင်းပွဲတော်နဲ့ဂီတပွဲပွဲမှာကျွန်တော်ကတော့ဒီအမေရဲ့လမ်းညွှန်မှုနဲ့ပေါ့နော်တစ်ဆင့်ဟိုဖြိုးမြင်းသိန်းရနေပြီဒီဘက်မှာကိုအတွင်မှုတွေနဲ့ဆောင်ရွက်တယ်ဘပဥတင်လို့ဝင်းတင်လို့ကတော့ဥက္ကရာဒုက္ခရအနေနဲ့ဆောင်ရွက်တယ်အဲ့ဒီမှာတော့ကျွန်တော်ကတော့ကိုဖြိုးမြင်းသိန်းဆောင်ရွက်မဲ့ကိစ္စတော်တော်များကိုဟိုကျွန်တော်အနေနဲ့ကျွန်တော်လည်းလမ်းမီတလောက်ဆောင်ရွက်ပေးတဲ့ဒီအခန်းကဏ္ဍနဲ့ကျွန်တော်ဆောင်ရွက်ပါတယ်ဒီဖြစ်မြောက်ရေးပေါ့ဒီပွဲတော်ကြီးဖြစ်မြောက်ရေးဒီကော်မတီထဲမှာလည်းကျွန်တော်အနေနဲ့ပါပါတယ်အခုဒီပွဲတွင်းလုံခြုံရေးပေါ့တောင်သားစုကြီးရဲ့လုံခြုံရေးပါမယ်ပွဲတွင်းလုံခြုံရေးပါမယ်အဲ့ဒီပွဲတွင်းလုံခြုံရေးအနေနဲ့လည်းလုံခြုံရေးကျွန်တော်တို့ဒီတာဝန်ခံအနေနဲ့ပေါ့နော်ကျွန်တော်ရဲ့ဒီကော်မတီရဲ့ပို့ဖို့ရဲ့ကျွန်တော်တို့တောင်ရောက်ကနေပြီးတော့ဥဆောင်ပြီးတော့ဒီကျွန်တော်တို့ NLD မှာရှိတဲ့လူငယ်တွေနဲ့ NLD ကိုအပြည့်နေတဲ့လူငယ်တွေလူညွေးအင်အားပေါင်းကျွန်တော်တို့အယောက်250လောက်နဲ့အဲကျွန်တော်တို့ဒီပွဲကြီးကိုဆောင်ရွက်သွားဖို့ဒီအနေနဲ့လည်းရှိနေပါတယ်ဒီ BG ကနေပြီးတော့ကျွန်တော်တို့ဒီဖန်တီးထားတဲ့အမတ်ရပစ္စည်းလေးတွေကိုအဲကျွန်တော်တို့အဲ့မှာရံပုံငွေအနေနဲ့ကျွန်တော်တို့ရောင်းချတာမှဖြစ်ပါတယ်အမတ်ရပစ္စည်းအနေနဲ့ကျွန်တော်တို့ခမန်းကြီးကတော့ကျွန်တော်တို့ဘလောစင်မှာတော့အမတ်ရပစ္စည်းမျိုးပေါင်းကျွန်တော်တို့အနည်းဆုံး15မျိုးတော့ကျွန်တော်တို့ရှိပါတယ်ဥမာဆိုကြပါဆိုကျွန်တော်တို့ဒီလွဲအိတ်မှာမိပုံပါတဲ့ပုံလေးကျွန်တော်ရိုက်ထားတယ်အဲ့မှာကျွန်တော်တို့ရဲ့ဒီ BG ဆိုတဲ့စီးလေးကျွန်တော်တို့ထည့်ထားတယ်နောက်တစ်ခုကတော့လက်ရှိအဖွဲ့ချုပ်ရဲ့အလံကျွန်တော်တို့ထည့်ထားပါတယ်ဒါနဲ့ကျွန်တော်တို့ကဒါလူလူမများတိလောက်အောင်လို့ရံမုံငွေလေးရသလိုစီယုံရေးအသင့်တန်ဆိုတာလည်းကျွန်တော်တို့ပါပါတယ်အဲ့ချက်ပြီးတော့လည်းကျွန်တော်တို့ BG မှာရှိတဲ့လူငယ်တွေရဲ့ဒီ marketing ပေါ့ကျွန်တော်တို့ဈေးရောင်းတဲ့အော်မြင့်တင်လေဆိုတော့အနေနဲ့ကျော်တမင်းဆိုင်နဲ့ကျွန်တော်တို့ဖွင့်ပါမယ်တမင်းဆိုင်ဖွင့်တဲ့အခါမှာလည်းတမင်းရောင်ကျွမ်းကျင်တဲ့လူတွေရဲ့အကြံဉာဏ်တွေကိုကျွန်တော်တို့ယူပြီးတော့ဟင်းအမျိုးစုံလင်စွာဖြစ်ပေါ့နော်တပွဲကိုကျွန်တော်တို့တထောင်လုံးနဲ့ကျွန်တော်တို့ရောင်းပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရရှိလာတဲ့ရမုံငွေကိုအခုကျွန်တော်တို့ဒီ BG ဒီ Institute of Technology and Knowledge ပေါ့နော်ကျွန်တော်တို့အသိပညာတက်ပညာသင်ကြားပေးအကြောင်းကိုကျွန်တော်တို့ဖွင့်လင့်ခဲ့တာဆိုရင်အခုလေးလရှိပါပြီအဲ့ဒီလားတော်တင်းမှာကိုကျွန်တော်တို့စပင်ညက်တင်နန်းကိုလည်းကျွန်တော်တို့အခုဒီ rolling stone ဆိုတဲ့စပင်ညက်ဆိုင်ပေါ့နော်အဲ့မှာကျွန်တော်တို့တင်နန်းပြနိုင်တယ်ဒီ pg ရဲ့တင်နန်းနေလို့ကျွန်တော်တို့စူးစမ်းနေပါတယ်အဲနောက်တစ်ချက်ဒီကျွန်တော်စချုပ်တင်နန်းကိုတော့ bg ចောင်းမှာကျွန်တော်တင်နန်းသား30ကိုကျွန်တော်တင်ပေးနိုင်ခဲ့ပြီးပါပြီเนาะတင်နန်းဖွင့်လဲဖို့တော့ကျွန်တော်တို့စူးစမ်းနေတယ်အဲ့တော့အဲ့လိုမျိုးလေးလုပ်နိုင်တယ်ဆိုတဲ့ဟာကလည်းပြောမယ်ဆိုတော့ကျွန်တော်တို့ဈေးရောင်းလို့ရလာတဲ့အမြတ်ငွေလေးတွေတရနေပြီးတော့ကျွန်တော်စူးစမ်းပြီးတော့ဒီမှာတခြားသောကျွန်တော်တို့အားပြည့်တဲ့အလူရှင်တွေအနေနဲ့ကလည်းဗမာပြန်ပို့လေအားနဲ့အခုဆိုရင်ကျွန်တော်တို့ရဲ့ဒီ NLD BG သိက္ခူညီပေးတဲ့ပညာဒါနတွေရမုံငွေမှာရတဲ့ငွေလေးတွေနဲ့ပဲတော်တော်လေးကိုကျွန်တော်တို့ခီးရောက်လာပြီးကျွန်တော်တို့ပြောလို့ရတာပေါ့နော်ပွဲကျင်းပမယ့်အချိန်ကကျွန်တော်တို့မနက်9:30ရက်နေ့စစ်တလပိုင်း2017တောက်ကြနေမနက်9:00လေးကစပြီးတော့ကျွန်တော်တို့ဒီဈေးရောင်းပွဲတော်ကကျွန်တော်စနေပါပြီအဲညနေ3:00ဝင်းကျင်လောက်မှာတော့အမေတော်ဆန်းစုကြည်ကဒီကလေးငယ်တွေပဲပေါ့နော်တိုင်းသားပြည်သူတိုင်းသားပညာရမုံတွေအတွက်ကိုဖွင့်ပွဲကိုသူကအမေရနေပြီးတော့ဒီဖေချိုးဖြတ်ပြီးတော့ဖွင့်ပေးမှာပါ4:00ခွဲလောက်မှာတော့ကျွန်တော်တို့ဒီအစီရင်လိုက်ပေါ့နော် TY တွေကနေပြီးတော့သူတဆန်းတဲ့ပညာတွေနဲ့ရမုံတွေရှာပြီးတော့ဖြောပြပေးမှာဖြစ်ပါတယ်ခင်ဗျာအခုဒီစနလပိုင်းထဲမှာပေါ့ကျွန်တော်တို့စုံကြီးအစီအဝေးပွဲလေးကိုတနေ့ကုန်လုံးဒီဘက်တော့ကျွန်တော်လုပ်နိုင်ခဲ့တယ်အဲလုပ်နိုင်တဲ့နေရာမှာတော့မဖိနိုင်တဲ့နေရာတွေလည်းကျွန်တော်တို့ရှိတယ်အစပြိုးတဲ့အစီအဝေးလေးပေါ့အဲ့ဒီမှာအခုမုံရွာမြို့မှာဖွင့်ပွဲလုပ်မဲ့မုံရွာ NLD BG လက်ပါသလိုဖြူမျိုးကလည်းကျွန်တော်တို့တက်ရောက်ပါတယ်ဖြူမျိုးမှာတော့ကျွန်တော်ဖွင့်လှစ်နိုင်သေးဘူးမုံရွာမြို့မှာရှိတဲ့ NLD BG သွေးကူညီပေးကတော့အခုလာမဲ့ကျွန်တော်ဒီလွတ်လပ်ရေးနေ့မှာမနေ့9:00နေပြီးတော့ဒီ10:00လောက်ထိကိုသူတို့ကဖွင့်ပွဲအနေနဲ့သူတို့ဒီ BG ပေါ့နော် BG ဖွင့်ပွဲအနေနဲ့သူတို့ဆောင်ရွက်ပြီးတော့အဲ့ဒီမှာမှသူတို့ဒီရမုံငွေပစ္စည်းလေးတွေကိုရောင်းချပြီးတော့သူတို့ရဲ့လုပ်ငန်းလေးတွေတို့ရှေ့သွားအောင်လို့ဆောင်ရွက်မယ်ဆိုတဲ့အားတစ်ခုကိုကျွန်တော်ဒီကိုဒီလမ်းပြီးတော့တည်င်းပို့တဲ့အတွက်ဒါကျွန်တော်အနေနဲ့ကျွန်တော်သိထားရပါတယ်ကျွန်တော်တို့အနေနဲ့ပြောချင်တာကတော့ကျွန်တော်တို့အခုဆိုရင်သွေးကူညီပေးရဒီနေ့ကျွန်တော်တို့ကြော်လာပါပြီပညာဒါနကလည်းကျွန်တော်တို့အခုဆိုရင်၄လစွန်းစွန်းနဲ့ကျွန်တော်ရောက်လာပြီပေါ့နော်အဲ့ဒီတိုင်းလာအခုမှကျွန်တော်သွေးနဲ့ပတ်သက်လို့အလုံး9000ကျော်လောက်ကိုကျွန်တော်တိုင်းနဲ့ပြည်နယ်တွေမှာအစားရန်ကုန်မှာတော့ကျွန်တော်အများဆုံးပေါ့နော်ပေးနိုင်ခဲ့တယ်။တိုက်ကြီးမှာရှိတဲ့ BG ဆိုလို့ရှိရင် BG NLD BG အင်အား600ကျော်ကျွန်တော်ရရှိသွားတယ်။အခုပညာဒါနမှာဆိုရင်ကွန်ပျူတာသင်တန်းတွေကျွန်တော်တို့ရှိတယ်။ကျွန်တော်မိဘမဲ့ကလေးငယ်လေးတွေအမကောက်ကလေးငယ်လေးတွေအတွက်ဒီရင်ကျေးလေးမှာသင်တန်းလေးကျွန်တော်ဖွင့်နိုင်ခဲ့တယ်။သူငယ်တန်းမှာ၄တန်းလေးကျွန်တော်တို့ဒီ guide အနေနဲ့
ကျွန်တော်စတင်ပြကြနိုင်တယ်ပြီးတော့စချုပ်တင်တန်းလည်းကျွန်တော်တို့ဒီတင်တန်းတစ်ခုကိုကျွန်တော်ပြမြောက်ဖြည့်ပြီးပါတော့ဆက်ပြတဲ့တင်တန်းကိုလည်းဟိုဒီ BG မှာကျွန်တော်ဖွင့်နိုင်အောင်ကြိုးစားမယ်ဒီ Rolling Stone မှာတော့တင်တန်းကျွန်တော်အခမဲ့ကျွန်တော်တို့ပေးနေပါပြီအဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ကအခုဆိုရင်အရေးပေါ်သွေးကူညီပေးကားလေးနဲ့အဲကားအတွက်ပေါ့နော်ကျွန်တော်တို့ဒါကိုကြိုးစားနေပါတယ်အဲအဲ့ဒီတော့ကိုလည်းကျွန်တော်တို့မှာမိတ်ဆွေတင်ငယ်ချင်းတွေလည်းမှာဒီ Instrument စနစ်နဲ့ပေါ့ဒီပေးနိုင်ခဲ့မယ်ဆိုရင်ကျွန်တော်တို့ရရှိဖို့အတွက်ကိုကျွန်တော်တို့ဒီရံပုံငွေတွေကနေပြီးတော့ဒီကောင်းကိုဝယ်နိုင်ဖို့အတွက်ကိုကျွန်တော်တို့ကြိုးစားနေပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကတော့တကယ်ကိုပြည့်စုံကြွယ်ဝတဲ့သူတွေအနေနဲ့ဟိုကျွန်တော်တို့ဟိုဟိုကုညီပါလို့ကျွန်တော်မြေတားရက်ခိုင်ခြင်းတို့ကျွန်တော်တို့နဲ့လည်းအတူတူဟိုအတူတူပေါ့နော်ပြည်သူလူထုအကျိုးအတွက်ကိုနိုင်တဲ့ဘက်ကနေပြီးတော့ပူပေါင်းပါဝင်ကုညီဆောင်ရွက်ပါလို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ကျွန်တော်တို့ကဒီ0932855ပေါ့နော်အရှေ့39ပေါ့အဲ့တော့0332 0902ရဲ့0930 8433ရဲ့အဲပြီးတော့ကျွန်တော်တို့တွေကအမေတီရာရဲ့ဖုန်းနံပါတ်ကတော့0300 1926ပေါ့နော်အဲစတဲ့ဖုန်းနံပါတ်တွေနဲ့ကျွန်တော်တို့ဆက်သွယ်လို့ရပါတယ်ခင်ဗျာ